ကြိတ်ထီယိုသာသနာတန်ရှင်းမှုအတွက်တောင်ပေါ်လူမနေအောင်အဲ့ဒီဒေတာကိုရေးလျှက်စစ်မီနဲ့ကားအသုံးပြုခွင့်ဖြတ်တောက်ပိတ်ပင်ရတာလို့မွန်ပြည်နယ်လုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးကပြောပါတယ်ဒီသတင်းကိုဇော်လွင်ထွတ်ကပေးပို့ထားပါတယ်ရှင်ကြိုက်ထီယိုဒေတာနေထိုင်သူတွေကိုမွန်ပြည်နယ်အစိုးရအဖွဲ့ကရေးလျှက်စစ်မီအပါဝင်ကားအသုံးပြုခွင့်ဖြတ်တောက်ပိတ်ပင်ထားတာအခုဆိုရင်၄လနီးပါးရှိလာပြီဖြစ်ပါတယ်အဲ့ဒီဒေတာနေထိုင်သူတွေကိုပြီးခဲ့တဲ့ဧပြီ10ရက်နေ့ကတည်းကရေးလျှက်စစ်မီအပါဝင်ကားအသုံးပြုခွင့်ဖြတ်တောက်ပိတ်ပင်ထားတာပါအခုလိုရေးလျက်စစ်မီအပါဝင်ကားအသုံးပြုခွင့်ဖြတ်တောက်ပိတ်ပင်ရတာဟာကြိုက်ထီယိုသာသနာတန့်စင်ဖို့အတွက်တောင်ပေါ်မှာလူမနေအောင်နဲ့ကျူးကျော်တွေဆင်းသွားခြင်းလို့လှုံ့ဆော်ရဖြစ်တယ်လို့ဆိုပါတယ်အဲ့ဒါကျူးကျော်တရားမဝင်နေထိုင်တဲ့လူတွေကိုသွားဖို့အရင်တော့ကြိုက်ထီယိုဖျားကြီးဆိုတာဘာလဲဆိုတာဒီဒေတာကန်အောင်မှာသိပြီးသားဖြစ်တယ်ဒီဖျားကြီးနဲ့ပတ်သက်ပြီးတော့မှဟာလာစီးပွားရှာကြတဲ့လူတမားစိုးနဲ့ရှာကြတဲ့လူတွေလည်းအများကြီးရှိကြတယ်ဒီပေါ်မှာတန်တန်ရှင်းရှင်းသာသနာကိုလည်းတန့်ရှင်းခြင်းနဲ့ဖျားဘူးတဲ့လူတွေဟာလာခုမျိုးကြည်ညိုတဲ့နေရာမှာအာယုံလေးကိုပြေပွားရောက်စေချင်ဒါဒီပြဿနာတွေမဖြစ်ဖို့တော့ဒီချိန်မှာကျူးကျော်တဲ့ပြဿနာရှင်းထားလို့စံတော်စင်ကြိုက်ထီယိုဒေတာမှာတော့အိမ်တော်စု900လူကြီး3000နီးပါးပြီးခဲ့နှစ်ပေါင်း30လောက်ကတည်းကအမြဲတမ်းနေထိုင်လာကြတာပါအဲ့လိုနေထိုင်ရမှာနှစ်စဉ်ဂောဘကားအဖွဲ့ကိုဆိုင်လီလန်ဂျေးအပြင်မီတာကွန်တွေပေးဆောင်နေတာပါဒါကြောင့်အစိုးရအနေနဲ့အခွန်ဆောင်ထားတဲ့သူတွေကိုဘာလို့ကျူးကျော်လို့တတ်မှတ်တာလဲလို့အဲ့ဒီဒေတာနေထိုင်သူတွေကမေးခွန်းထုတ်လိုက်ပါတယ်သူတို့ကတော့ဘယ်လိုဖြစ်လို့ကျူးကျော်လို့တတ်မှတ်တယ်လဲဘယ်လိုပုံစံမျိုးကိုကျူးကျော်လို့ခေါ်တာလဲတော့ကျွန်တော်တို့လည်းမသိဘူးကျွန်တော်ကဒီကျူးကျော်လို့သိထားတာတော့ဒါမြေဒီဌာနဆိုင်ရာမှာကွန်ပျူတာယူခြင်းဟာလားတက်ဆိုင်ရာဒီအကောင့်ကွန်ပညာတွေပေါ်မသေးဆောင်မဲနဲ့ဒါပြောင်းဝင်ရောက်ပြီးတော့လာရောက်ပြီးတော့ဝင်ရောက်နေထိုင်ကျူးကျော်တယ်ဆိုရင်တော့အဲ့လိုကျူးကျော်လို့ခေါ်တယ်အောင်မေးရကြိုက်ထီယိုဒေတာနေထိုင်သူတွေဟာလျှက်စစ်မီရရှိရေးအတွက်ကိုတူကိုရဆောင်ရွက်ခဲ့ရတာဖြစ်ပြီးမီတာယူနစ်မှာလည်းတယူနစ်ကျပ်250နှုန်းနဲ့ဂောဘကားဖွဲ့ကိုပေးဆောင်နေရတာပါဒါပြင်နှစ်စဉ်ဂောဘကားဖွဲ့ကိုလေလံကြီးအနေနဲ့ဆိုင်မျိုးစားပေါ်မူတည်ပြီးကျပ်9000ကနေ350ထိအခွန်ဆောင်နေရတာပါကိုဗစ်ကာလမှာကြိုက်ထီယိုဒေတာကိုအခုလိုဆောင်ရွက်တာဟာမဖြစ်သင့်တဲ့အပြင်နောက်ပိုင်းမှသာစီမံခန့်ခွဲမှုနည်းလမ်းတွေနဲ့လှုံ့ဆော်သင့်တယ်လို့ဆိုပါတယ်ကိုဗစ်-19 ကာလမို့လို့ကျူးဆိုင်တွေတရားမဝင်ဆိုင်တွေဖြတ်တယ်ဒါလည်းမဖြစ်သင့်ဘူးဒါတစ်ချိန်ကြရင်တော့ဒါစီမံခန့်ခွဲမှုနည်းလမ်းအရကိုယ့်ကိုတမျိုးစီစဉ်တာအစီအစဉ်ပေါ့နော်လောလောဆယ်တော့ရသေးရထိုက်တဲ့ခွင့်ရတဲ့ပေးတဲ့ကြိုက်ထီယိုဒေတာရဲ့ရေလျက်စစ်မီနဲ့ကားအသုံးပြုခွင့်ကိုမွန်ပြည်နယ်အစိုးရအဖွဲ့ကညွှန်ကြားလာရင်အသုံးပြုခွင့်ပြန်ပေးမယ်လို့ကြိုက်ထီယိုဂောဘကားအဖွဲ့ခေါင်းဆောင်ဦးကျော်ဝင်းလိုင်က DBB ကိုပြောပါတယ်ကြိုက်ထီယိုဒေတာကန်တွေကတော့မကြာမီစာတင်ကြောင်းပြန်ဖွင့်တော့မဲ့အခြေအနေပြင်သူတို့တွေအလွယ်တကူသွာလာနိုင်ရေးအတွက်အစိုးရအနေနဲ့ရေလျက်စစ်မီအပါဝင်ကားအသုံးပြုခွင့်ပြန်ပေးဖို့မျှော်လင့်နေကြပါတယ်ကျွန်တော်ဇော်လွင်ထွတ်ပါ